အားလုံးပဲမင်္ဂလာပါစဉ်းစားဆင်ခြင်စာနာချစ်ခင်ဆွေးနွေးပွဲရဲ့နောက်ဆုံးပိုင်းကနေပြန်လည်ကြိုဆိုပါရစေပရိသတ်ကြီးမင်္ဂလာပါမအခုပဲ Facebook ပေါ်မှာလာမင်းကြီးအစိမ်းအောင်ဖြစ်မယ်ဆိုတဲ့သတင်းတက်လာတယ်ရွာလူတွေတီအောင်ပြောလိုက်အောင်မယ်နော်ခဏလေးနေပါအောင်တာကြီးရဲ့ဒီသတင်းကတကယ်ဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတာကိုနားလည်တကြမ်းတဲ့သူတွေကပြောထားတာတွေကိုကိုးကားရည်ညွှန်းထားလားသက်ဆိုင်ရာဌာနကထုတ်ပြန်ထားတဲ့တရားဝင်အချက်လက်ပေါ်အခြေခံထားလားဆိုတာကိုရှာရမယ်ဒီအချက်ကမပြောချင်တဲ့ရှာသုံးရှာတွေကပထမဆုံးအချက်ဖြစ်တဲ့တက်တေကိုရှာရမယ်ဆိုတာပဲဒါကအစိမ်းရောင်ဖြစ်မယ်ဆိုတာကိုနားလည်တကြမ်းတဲ့အာကာသဆိုင်ရာပညာရှင်တွေကကိုးကားရည်ညွှန်းပြီးမပြောထားဘူးလေဘယ်နာမည်ကြီးသတင်းဌာနမှလည်းအတိမပြုတ်ထားဘူးနမူနာတစ်ခုပြမယ်နော်ဒီဥမာမှာလည်းမှုန်တိုင်းလာနိုင်နေဆိုပြီးလူတစ်ယောက်ကတင်ထားတယ်သူတင်တဲ့သတင်းမှန်လားမမှန်လားဆိုတာတကယ်သိကြတဲ့အရေးအမြစ်နဲ့တိုက်ကြည့်ရမယ်အစိုးရရဲ့တရားဝင်မိုးလေဝသ page တို့မိုးလေဝသပညာရှင်ဦးထွန်းလင် page တို့မှာပြန်ကြည့်ပြီးမှယုံကြည်သင့်တယ်ရှင်မီးသတင်းတစ်ခုတွေ့မိလား Facebook အကောင့်30ကပတ်စံပေးရမယ်ဆိုတာလေအခမဲ့73ချင်းလူ18ယောက်ကို share ပါလို့ Facebook တည်ထောင်တဲ့သူမတ်စုကဘက်ကပြောပါတယ်ဆိုတဲ့သတင်းလေတွေ့ဘူးတယ်မဒီတခါတော့သိသွားပြီဘယ်နေရာကို share ပါလို့ခိုင်းနေရင်ဒါမှမဟုတ် comment မှာတခုခုလောက်ခိုင်းနေရင်သတင်းတူဖြစ်နိုင်တယ်မဟုတ်လားမရွှေမီးကဒီတခါတော့တော်သွားပြန်ပြီအေးပေါ်ငါကဆယ်လီရွှေမီးပဲလေရွှေမီးကတော့အကောင်းပြောနေထဖောက်လာပြီအဲ့ဒါဒုတိယရှာနီးနဲ့အကျုံးဝင်သွားပြီအဖွဲ့အစည်းတစ်ခုခုဒါမှမဟုတ်ကုမ္ပဏီတစ်ခုခုနဲ့ပတ်သက်တဲ့အကြောင်းတွေကိုသူတို့ရဲ့တရားဝင် page တွေ website တွေကနေပြောလားစွာရှာကြည့်ရမယ်သူတို့တရားဝင်မပြောထားဘူးဆိုရင်ဒီသတင်းကလုံးဝအဆင်မဖြစ်နိုင်ဘူးခုနကသတင်းတွေဆို Facebook ကိုတည်ထောင်တဲ့မတ်စုကာဘက်ရဲ့တရားဝင် page ကလည်းမပြောထားဘူးလေ Facebook ကုမ္ပဏီအနေနဲ့လည်းတရားဝင်သတင်းမထုတ်ပြန်ထားဘူး။နောက်ဆုံးရှာတဲ့ကနောက်ဆုံးရှာကတော့တခြားခိုင်လုံတဲ့သတင်းဌာနတွေမှာပါမပါလဲရှာကြည့်ရမယ်။ထွက်ပေါ်လာတဲ့သတင်းတစ်ခုကိုဂုဏ်သိက္ခာရှိနာမည်ကြီးသတင်းဌာနတွေကလည်းသူတို့ရဲ့တရားဝင် page တွေမှာရေးသားဖော်ပြထားလားဆိုတာရှာကြည့်ပေါ့ရွှေမီးရဲ့ဥပမာအနေနဲ့ဒီသတင်းဌာနတွေမှာပေါ့ခုနကပြောခဲ့တဲ့ Facebook အကောင့်ပတ်စံပေးရတော့မယ်ဆိုတာကိုဂုဏ်သိက္ခာရှိကမ္ဘာသတင်းဌာနတွေရောမြန်မာသတင်းဌာနတွေကပါမပြောခဲ့ဘူးလေဟာဒုက္ခပါပဲနိုင်ငံရေးသတင်းဌာနတွေကအင်္ဂလိပ်လိုတင်တာကိုသားတို့ကဘယ်လိုနားလည်ပါမလဲဗျာမပူပါနဲ့တာကြီးရဲ့ဂုဏ်သိက္ခာရှိမြန်မာသတင်းဌာနတွေကလည်းကမ္ဘာသတင်းတွေကိုမြန်မာဘာသာပြန်ပြီးတင်ပေးလေးရှိပါတယ်ဒါဆိုရင်တော့တော်သေးတာပေါ့ဗျာနောက်ဆုံးသတင်းတူလားစစ်လားကိုကမသိချသေးဘူးဆိုရင်မတို့လိုကျွမ်းကျင်သူတွေကိုမေးကြည့်ပေါ့မျိုးနိုင်စရာကောင်းလွန်းတဲ့သတင်းအချက်လက်တွေလေကူလွန်းတဲ့အခွင့်အရေးတွေပေးပြီးတော့ like နဲ့ share တွေလုပ်ခိုင်းတတ်တယ်ဆိုရင်တော့တန်တရားဝင်တင်တာပေါ့နိုင်ငံရေးစီးပွားရေးလူမှုရေးဘာသာရေးသတင်းတွေဆိုလဲဂုဏ်သိက္ခာရှိနာမည်ကြီးသတင်းဌာနတွေအပြရအမှန်ချစ် page တွေကသတင်းနဲ့တိုက်ဆိုင်စစ်ဆေးရမယ်ကိုယ်တိုင်လည်းဖြစ်နိုင်မဖြစ်နိုင်စဉ်းစားသုံးသပ်ပြီးမှ post တစ်ခုသတင်းတစ်ပုဒ်ကို share တင်တာပေါ့ကွယ်မဟုတ်ရင်သတင်းအတုအစစ်မခွဲခြားတတ်တဲ့သူတွေနစ်နာသွားနိုင်တယ်ခုလိုသတင်းအတုအစစ်ခွဲနည်းတွေသိရတာကောင်းလိုက်တာမရဲ့ကျေးဇူးရမ်းတင်တာပဲသမီးလဲသတင်းတုတွေမယုံမိအောင်မဖြတ်မိအောင်အမြဲတမ်းထားပါမယ်ကျွန်တော်လည်းသိထားပါမယ်စဉ်းစားဆင်ခြင်စာနာချစ်ခင်ဆိုတဲ့ခေါင်းစဉ်လေးရဲ့အတိတ်ပဲကိုရောသိသွားပြီလားတာကြီးနဲ့ရွှေမီးရေဖြည့်ကြည့်ပါဦးဘာကိုစဉ်းစားဆင်ခြင်ပြီးဘာကိုစာနာချစ်ခင်ရမလဲဆိုတာကိုယ့်ရဲ့ဝေဖန်ပိုင်းခြားဉာဏ်ကိုသုံးပြီး online ပေါ်မှာအကြောင်းအရာတွေကိုစဉ်းစားချင်းချင်းဆုံးဖြတ်မယ်တိုင်ပင်တဲ့သူတွေနဲ့လည်းတိုင်ပင်မယ်စာနာစိတ်ထားပြီးအမုန်းမပွားအောင်အမုန်းစကားတွေကိုတတိယရှောင်ကျဉ်ကြမယ်တခြားသူတွေကိုရောတငယ်ချင်းတွေပေါ်မှာရောထိခိုက်စေတဲ့အပြုအမူသူတစ်ပါးအားနည်းချက်ကိုလှောင်ပြောင်တာမျိုးကိုယ်တိုင်လည်းမလုပ်သင့်တယ်လို့အားပေးတဲ့ပြောဆိုပြုမှုလေးတွေကိုလည်းကိုချင်းစာနာစိတ်နဲ့ရှောင်ရှားရပါမယ်မှန်ပါတယ်ကိုယ့်ရဲ့စဉ်းစားဆင်ခြင်ဉာဏ်ကိုသုံးပြီးချစ်ခင်စာနာတတ်တဲ့နှလုံးသားနဲ့အချင်းချင်းကိုချင်းစာတရားထားပြီးတော့လိုင်းမင်းကူညီတတ်စေဖို့ရည်ရွယ်ပါတယ်ဒါဆို online လောကကအပြင်လောကနဲ့အတူတူပဲလားတူတူပါပဲဟုတ်တယ်အတူတူပဲเนาะ online လောကဟာအပြင်လောကမှာလိုပဲကောင်းတဲ့သူတွေလည်းရှိသလိုမကောင်းတဲ့ရည်ရွယ်ချက်နဲ့ကိုချင်းကပ်လာနိုင်တဲ့သူတွေလည်းရှိတာကိုသတိပြုရမယ်တကယ်လို့အနောက်ရှက်ခံရရင်လည်းရှက်စရာကြောက်စရာမလိုဘူးเนาะကာကွယ်ရမယ့်နည်းလမ်းတွေရဲ့အရေးယူလို့ရတဲ့နည်းလမ်းတွေကိုဆွေးနွေးပွဲရဲ့အရှိပိုင်းတွေမှာပြပြပြီးသွားပြီเนาะအခုဆိုရင်အင်တာနက်ပေါ်ကနေရနိုင်တဲ့ပညာရေးခွင့်လန်းတွေကိုလည်းသိသွားပြီ
အင်တာနက်သုံးရင်ဘာတွေကိုဂရုပြုရှောင်ရှားမယ်ဆိုတဲ့အချက်တွေကိုလည်းသိသွားပြီဆိုတော့ခုလိုရှင်းပြပေးတဲ့မမတယ်လီနောကိုကျေးဇူးတင်ပါတယ်ရှင်တာကီရောရွှေမိရောနားထောင်နေတဲ့ပြည်သက်ကြီးရောအတူတူပါဝင်ဆွေးနွေးခဲ့သမျှအကြောင်းအရာတွေအားလုံးကိုကိုယ်တိုင်လက်တွေ့အသုံးချပြီးကိုယ်တငယ်ချင်းအတိမိတ်ဆွေတွေကိုလည်းပြန်လည်မျှဝေပေးမယ်လို့အမကယုံကြည်ပါတယ်။ဒါဆိုရင်ဆွေးနွေးပွဲလေးအောင်မြင်မြင်နဲ့ပြီးသွားပြီဆိုတော့စဉ်းစားဆင်ခြင်စာနာချစ်ခင်ဆိုတဲ့အမူအရာလေးကိုလုပ်ကြည့်ရအောင်။အမရှိကနေလုပ်ပြမယ်နော်။ကဲတာမီနဲ့ရွှေကြီးရေဟာမမကလည်းသားကြီးနဲ့ရွှေမီလို့ပါဗျ။အော်အေးဟုတ်သားပဲအမလည်းပြီးချင်စောနဲ့ရောသွားလို့ sorry နော်။ကဲတာကြီးနဲ့ရွှေမိရောနားထောင်နေတဲ့ပြည်သက်ကြီးရောအတူတူလိုက်လုပ်ကြည့်နော်အမကစဉ်းစားဆင်ခြင်လို့ပြောရင်ဒီပုံလေးတွေကအတိုင်းစဉ်းစားနေတဲ့ပုံလေးလုပ်မယ်စာနာချစ်ခင်ဆိုရင်လက်နဲ့အသေးပုံလေးလုပ်ကြပါပေါ့ကဲရပြီနော်ဒီတစ်ခါအတူတူပြောပြီးလုပ်ကြမယ်နော် ready 1 2 3စဉ်းစားဆင်ခြင်စာနာချစ်ခင်စဉ်းစားဆင်ခြင်စာနာချစ်ခင်အားလုံးကိုကျေးဇူးတင်ပါတယ်